တောင်ခံမှုဟာဒါအပြန်အလှန်ဆက်ဆံနေတဲ့နော်အိစားအဲ့ဒီမူကျင့်သုံးပြီးတော့ဘာဒီဖွဲ့စည်းပုံစီးမျိုးကိုကျွန်တော်တို့ရေးဆွဲလာဟုတ်ကဲ့ဆိုတော့ပထမအချက်ကကျွန်တော်တို့နားလည်တာကဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတက်နီကယ်လီလီဂယ်လီမရှိတော့ဘူးအခုဒီ NDF ဒီဒီမိုကရေစီရရှိရေးဝင်ညွန်ဆက်တယ်လားလို့ပြောရင်လက်ခံပါဟုတ်ပြီကျွန်တော်တို့ကအဖွဲ့ချုပ်မှာဒီမှာလုပ်တဲ့လူတွေကနေ့မစဲကျော်လုပ်ခဲ့တယ်ဟုတ်ကဲ့နေ့မစဲကျော်လုပ်ခဲ့တယ်ဆိုတော့ကျွန်တော်တို့ဘဝဖြတ်သားမှုရဲ့ဘုံမှုလို့ပုံပဲဟုတ်ကဲ့အဲ့တော့မြို့သားဒီမိုကရေစီအဖွဲ့ချုပ်မှာကျွန်တော်တို့လုပ်ခဲ့တဲ့စိတ်ဓာတ်ကကျွန်တော်တို့ဘာသာအဲချုပ်ငြိမ်းပါ
Kira bari pun, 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 k